ကိုစစ်တဲ့တူဟုတ်ကဲ့ကိုမင်္ဂလာပါဟုတ်ကဲ့ဟုတ်အခုကညီမတို့စီကမှာဆိုရင်ဒီ treatment တွေယူခဲ့တာနှစ်ကျော်လောက်ဖြစ်နေပြီเนาะတစ်နှစ်ကျော်လောက်ဖြစ်နေပြီဟုတ် treatment တွေလည်းအများကြီးပဲယူခဲ့တာဆိုတော့လေဟုတ်ကို treatment တွေယူခဲ့တဲ့နောက်ဒီ experience တွေနဲ့ကို experience တွေလည်း share ပေးပါဦးဟုတ်ကျွန်တော် treatment ကတော့ဒီသူဒီထိုးတာငါဘူတော့ခဲ့ပါတော့ဘူတော့ဆိုပြီး smile line filler နောက် whitening တွေပေါ့ whitening တွေက Italy premium တွေเนาะဟုတ်ဘာပဲလို့တော့ဒီတိတာရတခုရတာပေါ့နော်ကျွန်တော်ပထမတော့အစိမ့်ကတဲ့ဖြစ်နေတော့ဘာမှမကြည့်ဘူးပေါ့အဲ့ဒါကျွန်တော်ကဒီညမနဲ့တွေ့တဲ့ခါကျတော့ညမအကြံပေးတဲ့တိုင်တော့ကြည့်တော့ကျွန်တော်ပထမဆုံးကျွန်တော်ဘူတော့ဆင်းရဲ့ဒီကျိုးသေးထိုးတာပေါ့နော်အဲ့လိုပဲဆံပါရလက်ကတော့တော်ကောင်းသွားတော်ကောင်းသွားတော့ကျွန်တော်ကလည်းအရင်ပျော်သွားတော့ပျော်တဲ့ခါကျတော့ကျွန်တော်ပထမတော့အဲ့လိုရလက်ကောင်းမှမရှိဘူးကျွန်တော်လိုချင်တဲ့ပုံစံပေါ့နော်ဘယ်လိုလဲဆိုတော့ကျွန်တော်လိုချင်တဲ့ပုံစံဒီမျက်နှာတင်းကြီးနဲ့ထူခွေးပြီးနူးညံ့မှုလိုချင်တာကျွန်တော်အဲ့လိုနုထူချင်တဲ့ဟာလိုချင်တာပေါ့နော်ကျွန်တော်ရဲ့အစိတ်ကအဲ့လိုဖြူခွေးတော့လိုချင်တာမဟုတ်ပါဘူးဝင်းတော့လိုချင်တော့ကျွန်တော်အဲ့ရလက်ရပါတော့ကျွန်တော်အရင်ပျော်သွားကျွန်တော်တင်ငယ်ချင်းတွေကကျွန်တော်တော့မေးတာပေါ့နော်ဘာလို့အဲ့လောက်ဒီမျက်နှာအဲ့လောက်ဒီဖိုင်းနေတာပေါ့နော်အဲ့သူတို့ကကျွန်တော်ဘယ်လိုထင်လဲတော့ကျွန်တော်ကဆလိမ့်မတော့အရက်တွေမတော့အဲ့ဒါကြောင့်ထင်မဟုတ်ဘူးလို့ကျွန်တော်ပြောပြတော့သူတို့ကအဲ့ဒါသူတို့ကမင်းအဲ့ဒါမျိုးလောက်တာတွေအားတဲ့ဘယ်လိုမျိုးပါဖြစ်တာမင်းတို့မင်းနဲ့တိုင်ပါတော့ငါလည်းကအလုပ်ရှိတယ်ပြီးတော့ဒါငါရဲ့လုပ်ဝဲချက်ပဲပုံမှန်အဖြစ်ကျွန်တော်တို့ကဒီကန်ထရာလုပ်တဲ့ဆိုင်ထဲမှာပေါ့နော်အစိုးရဆိုင်ထဲမှာနေကူထဲမှာနေရပါတာရှိအဲ့မဲ့ကျွန်တော်ပထမတော့အဲ့ချက်ဆိုးရင်တော့နေကူထဲမှာလို့ကျွန်တော်လုပ်ထားရတယ်ဘာဖြစ်နေလဲအဲ့မဲ့ကျွန်တော်အတွေ့အကြုံကပါပုံမှန်တော့ကျွန်တော်နေကူတန်းပို့ခိုင်းဒီ financial တွေချက်ဒါမဲ့ညမအကြံပေးရတဲ့အတိုင်းပေါ့နော်ဟိုကတော့SP Sunday လိုမျိုးလားဆိုတော့ကျွန်တော်အဲ့ကျွန်တော်လူလဲတော့ပို့ပြီးကောင်းအဲ့တခုကျွန်တော်သဘောကျတာပါလဲဆိုတော့ဒီကျွန်တော်အကြိုက်ဆုံးကတော်တော်ရေးခံနေတော့အရင် skin care ရတိတ်မလို့ကပုံမှန်လေးပေါ့နော်အခုတပြောဆရာမကြံပေးတယ်ရှာရတာတို့ပါနေအဲ့လောက်လေးဘူးတော့ကျွန်တော်တော်တော်လေးမှဖြစ်တာတခုလောက်လိုက်ကျွန်တော်ပြီးပြောပါတယ်ကျွန်တော်အဲ့လိုပြောအဲ့ဒါလည်းတော်တော်လေးတော့ဟိုဆွဲတော့ဆွဲတခုပဲဒီလိုပုံမှန်ဆိုကျွန်တော်ရန်ကုန်ရောက်လာပြီးဆိုတာကျွန်တော်ဆရာမကြီးလာပြီးတော့ပြတော့ဆရာမလည်းသဘောကောင်းတယ်အခုညီတော့ဟိုအကြံဉာဏ်ပေးတာပေါ့ဒီဘက်တော့လုံးမှုလိုပဲနောက်တစ်ခါမှလာအခုတော့လုံးစရာမလိုပြောတော့အခုလည်းကျွန်တော်ဆရာမကလာပြတော့ဘာလို့ရမလဲအိမ်ဆုံး treatment တော့ပြီးခဲ့တဲ့နှစ်ပတ်ကယူတာဟုတ်ဒီတစ်ပတ်လည်းအိမ်ဆုံးလေးပဲလုပ်ပေးလိုက်ဟုတ်ကဲ့ကျေးဇူးပါအခုလို experience လေး share ပေးရတဲ့ဆရာမဒီ shop ပြီးတော့ကျေးဇူးဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့